mingalawa chenra chu su lai par de di video le ma ro ti che ka function ko craft ne belo ti mat de pyu de belo ko sa pyu de so ra ko ti che a chin twa ma phit par de no so ro di chaung ya le ya le function ta khu ye craft a ne ne bo no ye par de chaung ya le phit par de a chaung lo ko ti che shin nang le ko chi ya aw no Particle line text so le khong sin le ko ti che shin ma phit par de no particle line so down line mi ni bo down line mi ni ne ta sai ne da le la chak kle bo no san ta chak kle bo a so lo ko di ma sa le ne shin tha ra le a yin chi ya aw no particle line text a relation is a function if each particle line intersects the graph at most one point so lo di relation တစ်ခုကတဲ့เนาะ function တို့တတ်မှတ်တယ်ဆိုခဲ့လို့ရှိရင်တဲ့เนาะဒီ graph မှာကြည့်မယ်ဆိုလို့ရှိရင် graph မှာရှိနေတဲ့ဒီ vertical line လေးတွေဒီเนาะ vertical line တွေဒီအဲ့ဒီ graph ကိုအများဆုံးတတ်မှတ်ပဲဖြတ်တယ်အများဆုံးဆိုတဲ့အဓိပ္ပာယ်เนาะအများဆုံးဆိုတာကဘာကိုပြောတာလဲဆိုလို့ရှိရင်အများဆုံးဆိုတာကဒီမဖြတ်လဲရတယ်ဟုတ်ပြီเนาะဖြတ်မယ်ဆိုရင်တော့အများဆုံးတမှတ်ပဲဟုတ်လားသူ့ထက်မပူရအောင်ဒိဗေနားလေလား vertical line အနေနဲ့ကြည့်မယ်ဆိုရင်အဲ့ vertical line တိုင်းမှာတမှတ်စီပဲရှိရမယ်ဟုတ်ပြီနော်အဲ့ဆိုတော့အခု teacher တို့သူ့ရဲ့ပထမဆုံးဒီ graph လေးကိုကြည့်အောင်ဒီ graph လေးကို teacher relation လို့ teacher ပြောထားတယ်ဆိုတော့သူ့မှာရှိတဲ့ graph လေးတွေကိုကြည့်မယ်ဒီမှာဆို domain ရှိမယ်နော် domain လေးက element တွေက1 2 3 4 5ပေါ့နော်ဒီ range ကရှိမယ် 4 8 12ဆိုပြီးတော့ဒီမှာရှိအဲ့တော့ဒီမှာဆက်နေတဲ့ graph လေးဆိုတော့ domain နဲ့ element တွေကသွားဆက်တာเนาะဆိုတော့ domain နဲ့ element တွေနဲ့ one လေးကိုကြည့် one ရဲ့ vertical line လေးကဒီမှာဟုတ်ပြီเนาะအဲ့ဒီ vertical line ပုံမှာအမှတ်တမှတ်ပဲရှိတယ် one ဒီဘာနဲ့ဆက်နေရလဲ4နဲ့ဆက်နေတာအဲ့တော့ domain နဲ့ element တွေကတစ်ချိန်မဲ့ဆက်ရမှာเนาะဒါကြောင့်မလို့သူ့ရဲ့ line ပုံမှာတမှတ်ပဲရှိရမှာပေါ့နောက်သူ့ကိုကြည့်ရ domain နဲ့ element တို့အဲ့2ကကြတော့ဘယ်သူ့ကိုဆက်နေလဲ8ကိုဆက်နေတယ်။ဒါကြောင့်2ရဲ့ vertical line လေးပုံမှာအမှတ်တမှတ်ပဲရှိတယ်။ဒါတစ်ချိန်သာဆက်တာကိုပေါ်ပြတာ။နော်။နောက် 3. 3ရဲ့ vertical line လေးကကြတော့ဒီ line လေးပေါ့နော်။ဒီ line ပုံမှာဆိုလို့ရှိရင်တော့ 3 က8နဲ့လည်းဆက်တယ်12နဲ့လည်းဆက်တယ်။ဒါဆိုရင်တော့ဒီ domain ထဲမှာရှိတဲ့ element 3လေးဒီဘယ်နှချိန်ဆက်နေတယ်လို့ခေါ်လဲ။နှစ်ချိန်ဆက်နေတာ။ဒါကြောင့်သူ့ရဲ့ vertical line ပုံမှာအမှတ်နှစ်မှတ်ရှိတယ်။နောက်ပဲကြည့်အောင် 4နော်ဒီ4လေးရကြတော့သူ့ရဲ့ vertical line မှာဆိုလို့ရှိရင်လည်းဒီမှာနှစ်မှတ်ရှိတယ်။ဒိဗေကတော့4ဒီ4နဲ့လည်းဆက်တယ်8နဲ့လည်းဆက်တယ်။ဒါကြောင့် domain ထဲမှာရှိတဲ့ element 4လေးဒီဘယ်နှစ်ချိန်ဆက်နေလဲ။နှစ်ချိန်ဆက်နေတာပေါ့။နောက်တစ်ခု5 5ကကြတော့12ကိုဆက်နေတယ်။သူကတော့တစ်ချိန်ပဲ။ဒါကြောင့်သူ့ရဲ့ vertical line ပုံမှာတစ်မှတ်ပဲရှိတယ်။ဟုတ်လားအဲ့တော့ function ဆိုလို့ရှိရင်ဒီ vertical line ပုံမှာအခုလိုမျိုး1လိုမျိုးအဲ့ဒါ2လိုမျိုး5လိုမျိုးတမှတ်တွေပဲရှိရမယ်အဲ့တော့အများဆုံးတမှတ်မဆက်ဘူးဆိုလည်းရတယ်เนาะဟုတ်ပြီเนาะမဖြတ်သွားဘူးဆိုလည်းရတယ်ဆိုတော့ဖြတ်နေသွားတယ်ဆိုလို့ရှိရင်တော့သူ့ line ပုံမှာအမှတ်တမှတ်ပဲရှိရမယ်လို့ပြောတာဖြစ်တယ်ဒီမှာဆိုရင် tree ဆိုရင်ဒါနှစ်မှတ်ရှိအဲ့ကြောင့်သူဒီနှစ်ချိန်ဆက်တယ် 4 ရတယ်နှစ်ချိန်ဆက်တယ်ဒါကြောင့်ဒီလိုဆက်နေတဲ့ graph ရဲ့ relation သူဟာ relation ပဲဖြစ်တယ် function တော့မဖြစ်တော့ဘူးเนาะသူ့ရဲ့ order pair လေးတွေအခုဒီချက်အရေးပြတာမဆိုလို့ရှိရင် 1 4 2 8 3 8 3 12 4 4 4 8 5 12 first element တွေကြီးမယ်ဆိုရင်ဒါနှစ်ချိန်နှစ်ချိန်စီပါနေတာလေးရှိရဲ။အဲကြောင့်မို့ဒီလိုဆက်သွဲနေတာဒီ relation တသက်ပဲဖြစ်တယ် function မဟုတ်ဘူး။အဲဆိုဒီဘက်ကိုကြည့်ရ။ဒီဘက်ကိုတော့ဒီရှာ function လို့ခေါင်းစဉ်တွေပေးထားတယ်ကြည့်ရအောင်နော်။ဒီ graph မှာဆိုလို့ရှိရင် domain ရဲ့ element a b c d ရှိတယ်ဟုတ်နော် domain ရဲ့ element a b c d ရှိတယ် a a ရဲ့ vertical line နော်ဒီမှာ a ရဲ့ vertical line အဲ့ဒီ line ပေါ်မှာတမှတ်ပဲရှိတယ်အဲဆို a ဒီ1ကိုဆက်နေတယ်တစ်ချိန်မဲ့ဆက်နေတဲ့အဓိပ္ပာယ်ပေါ့နောက် b b ဆိုလို့ရှိရင် 3 ကိုဆက်နေတယ်အဲ့တော့ b ရဲ့ vertical line မှာဆိုလို့ရှိရင်တမှတ်ပဲရှိတယ်ဟလား c c က2နဲ့ဆက်တယ်ဒါကြောင့် c နဲ့ဆိုင်တဲ့ဒီ down line မြင်းလေးပေါ့ဒီမှာဆိုလို့ရှိရင်အမှတ်ကတမှတ်ပဲရှိတယ်နောက် d ဒီရဲ့မှာဆိုလို့ရှိရင်တော့ဒီမှာအမှတ်ပဲရှိရဲ့ဒီလိုမျိုးသူတို့ရဲ့ vertical line လေးတွေမှာအမှတ်တမှတ်ပဲ
ရှိတယ်ဆိုလို့ရှိရင်အများဆုံးတမှတ်ပဲရှိနေတဲ့အတွက်ဒီ relation ကိုကိုစားပြုနေတဲ့ graph ဒီ function ရဲ့ graph ဖြစ်တယ်ပေါ့ဆိုတော့သူ့ရဲ့ relation ဆက်နေတာလေးကိုကြည့်မယ်ဆိုရင် a1 b3 c2 d4 เนาะ a b c d element ၄ခုစလုံးဒီတစ်ချိန်စီဆက်နေကြတာဖြစ်တယ်ဒါကြောင့်မို့လို့ဒီလို relation မျိုးကသာလေ function ဖြစ်တယ်ဟာ at most 1 point ဆိုတာဒါကိုခေါ်တာเนาะနောက်တစ်ခုဒီ text ထဲမှာရှိနေတဲ့ပုံလေးတွေเนี่ยဒီချက်တပုံချင်းစီကိုထုတ်ပေးထားပါတယ်အဲ့ဒီတပုံချင်းစီကိုကြည့်ရအောင်เนาะဒီ graph လေးပေါ့เนาะဒါ text ထဲမှာเนาะရှင်းထားတဲ့ပုံလေးတွေပါဆိုတော့ तू आर नॉट अ फंक्शन လို့ရေးထားတယ်ဘာဖြစ်လို့လဲကြည့်ရအောင် domain ထဲမှာရှိတဲ့ element 1ရဲ့2ရဲ့ရှိတယ်1က10ကိုဆက်တယ်1က20ကိုဆက်တယ်ဟုတ်လားအဲ့ကြောင့်မလို့ဒီ1ဒီဘယ်နှချိန်ဆက်နေရလဲနှစ်ချိန်ဆက်နေတဲ့သဘောပေါ့အဲ့လိုပဲ2 2ကလည်း10ကိုဆက်တယ်2က20ကိုဆက်နေဟုတ်ပြီနော်အဲ့ဆိုတော့ဒီသူတို့ရဲ့ vertical line မှာဆိုလို့ရှိရင်ဟုတ်လားဒီ graph လေးဒီအမှတ်ဘယ်နှမှတ်ရှိနေ2ရဲ့ vertical line ဆိုရင်လည်းနှစ်မှတ်မှာရှိတယ်1ရဲ့ vertical line ဆိုလို့ရှိရင်လည်းဒါနှစ်မှတ်ရှိတယ်အဲ့တော့အများဆုံးတစ်မှတ်ပဲရှိရမှာဟုတ်နှစ်မှတ်တွေရှိနေဆိုသူတို့ဒီနှစ်ချိန်စီဆက်နေတဲ့သဘောဖြစ်တဲ့အတွက်သူဒီ graph လေးဒီ function ကိုကိုစားပြုတဲ့ graph မဟုတ်ဘူးဒါကြောင့် not a function ကိုရေးထားတာဖြစ်တယ်ဆိုတော့နောက် graph လေးတစ်ခုကိုကြည့်ရအောင်ဒီ graph လေးပေါ့နော်ဒီ graph လေးကြတော့ function လို့သူကရေးထားတယ်ကြည့်ရအောင်နော်1 1ဆိုလို့ရှိရင်20ကိုဆက်တယ်ဒါကြောင့်မလို့သူဆက်နေတဲ့ပုံစံလေးကအမှတ်ကလေးတစ်ခုပဲရှိတယ်နောက်တစ်ခါ2ဆိုလို့ရှိရင်ဟာ10ကိုဆက်တယ်ဒါကြောင့် 2 ရဲ့ vertical line ပေါ်မှာအမှတ်ကလေးတစ်မှတ်ပဲရှိတယ်နော်ဒါကြောင့်မလို့ဒီသူတို့ရဲ့ vertical line နဲ့ကြည့်မယ်ဆိုလို့ရှိရင်တစ်မှတ်စီပဲရှိတဲ့အတွက်ကြောင့်မလို့ဒီ graph လေးဒီ function ကိုကိုစားပြုတဲ့ graph ဖြစ်တယ်ဟုတ်ပြီနော်အဲ့တော့မှသူဒီ graph တစ်ခုကိုပြန်ပြီးတော့ရှင်းပြထားတာရှိပါတယ်ဒီ graph နှစ်ခုမှာเนาะဘာကြောင့်ဒီဘက်က graph က function ဖြစ်ပြီးတော့เนาะဒီဘက်ကဘာဖြစ်လို့ not function ဖြစ်ပြန်လဲဆိုတာเนาะ function မဟုတ်တာလဲဆိုတာကိုဒီရှင်းပြီးတော့ပြထားတာဖြစ်ပါတယ်နောက်ခုဆက်ကြည့်အောင်เนาะနောက်ဒါဆိုရင်ဒီပုံလေးပေါ့เนาะအဲဒီပုံလေးဆိုလို့ရှိရင် तू ကတော့ဒါမင်းခွေးလေးနဲ့ဖြစ်နေတဲ့ပုံမင်းခွေးဖြစ်နေပြီမြေသူဒီ graph ဖြတ်သွားတဲ့ဒီ vertical line ပေါ့နော် vertical line အဲ့ဒီ line ကဒီ graph ကိုတလိုင်းစီမှာတမှတ်စီပဲဖြတ်တယ်ဒီဘက်အဆွန်ဆုံးကနေစကြည့်ဒီဘက်အဆွန်ဆုံးကဆိုလို့ရှိရင်လည်းသူဟာအမှတ်တမှတ်ပါပဲဖြတ်တယ်နော်ဒီအမှတ်ကလေးမှာပဲဖြတ်တယ်ဒီ vertical line ဟုတ်ပြီနောက် vertical line ဒီမှာဆိုလည်းတမှတ်ပဲဖြတ်တယ်နောက်လည်းဒီ vertical line မှာဆိုလည်းတမှတ်ပဲဖြတ်တယ်ဒီ vertical line တမှတ်ပဲဖြတ်တယ်။သူလည်းတမှတ်ပဲ။ဒီမှာလည်းတမှတ်ပဲဖြတ်တယ်။ဒီမှာလည်းတမှတ်ပဲဖြတ်တယ်။ဟုတ်ပြီနော်။အကြောင်းမလို့ဒီ graph လေးဖြတ်သွားတဲ့ဒီမှာရှိနေတဲ့ vertical line တိုင်းမှာအမှတ်တမှတ်စီပဲဖြတ်တာဖြစ်တယ်။ဒါကြောင့်မလို့ဒီ graph တွေနဲ့ function ကိုကိုစားပြုတဲ့ graph ဖြစ်တယ်။ဟုတ်ပြီနော်။နောက်တစ်ခုဆက်ကြည့်အောင်။ဟမ်ဒီ graph လေးပေါ့နော်။ဒီရဆိုရင်ဒါကဆက်ဝိုင်းပေါ့ဆက်ဝိုင်းအနေနဲ့ကြည့်မယ်ဆိုဒီဆက်ဝိုင်းဖြတ်သွားတယ်ဒီဝိုင်းပြန်ရ1 6ဒီနော်ဝိုင်းတောင်းလိုက်ပြီဒီမှာဆိုရင်ဘယ်နှမှတ်ဖြတ်နေလဲဆိုရင်နှမှတ်ဖြတ်တယ်ဒီမှာတမှတ်ဒီမှာတမှတ်ဖြတ်တယ်နောက်ဒီတောင်းလိုက်ပြီဒီမြင်းမှာဆိုလို့ရှိရင်လည်းဒီနေရာမှာတမှတ်ဖြတ်တယ်ဒီမှာတမှတ်ဖြတ်တယ်နောက်ဒီကတောင်းလိုက်ပြီဒီမှာတမှတ်ဖြတ်တယ်ဒီမှာတမှတ်ဖြတ်တယ်ဟုတ်ပြီနော်အဲ့ဒါဆိုလို့ရှိရင်တော့ဒီဆက်ဝိုင်းကိုကိုစားပြုထားတဲ့ graph တည်ဒီ graph ဒီ function မဟုတ်တော့ဟုတ်လားအဲကြောင့်မလို့ဒီချက်တို့သူ့ကို not a function ဆိုပြီးတော့ရေးထားတာဖြစ်တယ်ဆိုတော့ဒါ function နဲ့ sign နဲ့ graph ဆိုရင်ပေါ့เนาะဒီသူ့ရဲ့ downline main နေပေါ်မှာဆိုရင်အမှတ်ကတမှတ်ပဲရှိရမယ်ပေါ့เนาะ graph ဖြတ်သွားရင်လည်းတမှတ်ပဲဖြတ်သွားတာတစ်လိုင်းကိုတမှတ်ပဲဖြတ်တာဖြစ်ရမယ်လို့ပြောတာဖြစ်တယ်เนาะဒါကတော့ဒီချက်တို့ဒီ function ဟုတ်မဟုတ်ဆိုပြီးတော့ဒီ graph နဲ့စစ်တာပေါ့เนาะနောက်တော့နှစ်ခုဒီပြန်ပြီးရှင်းပြပါမယ်ကြည့်အောင်နော်။အဒီ graph နှစ်ခုပေါ့နော်ဆိုအောင်လား။ဒီဘက်က graph လေးဒီသူ့ရဲ့ဖြတ်သွားတဲ့ vertical line ဖြတ်သွားတဲ့အနေနဲ့ကြည့်ရင်တစ်လိုင်းပဲတမှတ်ပဲဖြတ်တယ်တစ်လိုင်းနော်။ဒီဘက်ကကျတော့ line တစ်လိုင်းကိုနှစ်မှတ်ဖြတ်တယ်။အ
đa chào hồi lúc đi về các cô ra tí phản xe mà họ cũng qua phản xe họ đi là cả đó là phát đi kê lại text để đã phản xe hôm hồ sẽ là cô ra cô xe nào chế bài nó nhưng mà là